Oh, ma dove la che la retta. ठीक है सा ठोके मामा ने भामा में साइन होते हैं मारे माने बालू में साइन माले ये बात ठोके मामा कोना में साइन मामे ये बात है ना को बता को ऐसे नहीं जामा माने बालू में साइन माले अगर ना कोई है ठोलों में ऐसे कम नहीं उस आमिर ठीक है सा माती माती मापो मामा चुले रोये हेवन क्रिस्टे कोंडिया बलू � အခုချိန်မှာဟာဗန်ခရစ်စတယ်ကုမ္ပဏီကဘယ်အစုအဖွဲ့နဲ့မှပတ်သက်ဆက်နွယ်မှုမရှိပဲအရှိန်အဟုန်ပြင်းပြင်းနဲ့ခရီးနေလေတအူးပိုင်လုပ်ငန်းစုတခုလေးကြားရင်တော့ဒေါက်ခေမမကျမစိတ်မကောင်းပါဘူးကျမတို့ရဲ့ဟာဗန်ခရစ်စတယ်ကုမ္ပဏီကထုံးလုပ်ငန်းစုရဲ့လက်အောက်ခံမဟုတ်တယ်လို့ဘယ်လုပ်ငန်းစုရဲ့လက်အောက်ခံမှလည်းမဟုတ်ဘူးအဲ့ဒါလေးကိုမသိဘဲနဲ့မြန်စီဝိုင်းလောကမှ
ပါကုမ္ပဏီကိုငါဘယ်လိုပဲ့ကန်နေဟဲ့လားနေကဘယ်လောက်တက်နေလို့ငါ့ကိုဒီလိုစကားမျိုးပြောရတာလဲစင်မမြင်ဘူးတာနေပဲချွေးကိုနေကကြီးလာပြီလို့ထင်နေရလားငါကုမ္ပဏီကိုဘယ်လိုအုပ်ချုပ်နေလဲဆိုတာသိချင်းလာလေးလာကြည့်လာရှင်တော်တရားလုံနေပြီနော်ခဲခဲခဲတော်ကြပါတော့ပါကိုသူ့ကိုလည်းအားနာအောင်ကိုသူ့ရဲ့ထဲသာပြန်လာแกပြောနေတာလေးတော့ဘေးပြောက်တော့မှမသိဘူးကွာပြောရမယ့်အချိန်မှာပြောပြောရွှေရွှေမဲစားကြတောက်ကြစေချင်တယ်ကွာเนาะแกစားကြစားကြသားတို့ညီကိုနှစ်ယောက်ကိုလည်းခွေးစီစံထားတာရှိတော်ရဗျာကျွန်တော်ကိုတူးဝင်တော့တာကြာခေါင်းတော်ဗျာကျွန်တော်နှစ်ယောက်လည်းတစ်ခါတလာဆွဲကြတာပေါ့ညီမလေးစိတ်ညစ်မနေပါနဲ့သူ့ရဲ့အကျင့်ဒီလိုပဲဆိုတော့ညီမလေးလည်းသိရတာနဲ့နောက်တစ်ခါလေးသူနဲ့ထိတိုက်တွေ့ရတော့မယ်ဆိုရင်ကိုယ့်ဘက်ကရှောင်လိုက်လို့ဆိုရင်ကိုယ်ပဲစိတ်ညစ်ရမှာမဟုတ်လားချိုးလေးဘာမှမဖြစ်တော့ပါဘူးအခုလည်းအဲ့လိုမဖြစ်ချင်လို့တမင်ရှောင်ထွက်လာခဲ့တာကဲပါချိုးလေးကိုပဲပြောမနေနဲ့ကိုကြီးလည်းကိုယ့်ဘာသာကိုစိတ်သက်သာအောင်နေရောဟမ်ချိုးလေးကကိုယ့်ရဲ့ဘာဖြစ်နေလဲကိုကြီးမစိတ်ညစ်စရာရှိရဲဆိုတာချူလေးသိပါတယ်။အရင်ကြီးလဲစိတ်မကောင်းဖြစ်နေပါနဲ့ကိုကြီးရဲ့အချိန်တိုင်းဖြေရှင်းလို့ရတော့မှာပါ။ချူလေးပြောနေရတယ်ကိုကြီးတိတ်နာအောင်လို့။ကိုကြီးမမဟန်နီကိုဘယ်လိုသဘောထားလဲ။ကိုကြီးတဘောကလုံးတွဲရှိရထားရလား။ချူလေးကိုပြောပြပါကိုကြီးอ่ะမောင်နှမချင်းကြီးကိုဘာကြီးလေးဝက်နေရလဲကဲပါချူလေးရဲ့နော်ဒီကိစ္စနောက်မှမေးရောခုလောဆယ်အိမ်ထဲမှာမလားကိုကြီးဘာကြီးတွေ့ဝင်နေရလဲကိုကြီးနဲ့မမဟန်နီနဲ့อ่ะသွေးသားတော်ဆက်တာမဟုတ်တာမင်းမောင်ရောက်လာတော့ပန်းမသွေးတို့ကဘဲကိုပျောက်သွားတယ်။သမီးဘာလို့ရှောက်ပြောနေရလဲ။နားထောင်နေလို့အကောင်းမှမနေနဲ့နော်အကောင်မလေး။ဟန်နီနဲ့ဘလို့လုံးဝမလုံးနဲ့လေစွန့်လွတ်လိုက်ပေါ့။အာချူလေးကလည်းကိုကြီးကချူလေးနဲ့လဲနိုင်လို့လား။ကျွန်တော်အခုကုမ္ပဏီကိုစွန့်လွတ်ရအောင်။ဘလို့ဖြစ်တာလဲတိုင်း။ငါ့အကြောင်းကောင်းသိစေ။နားထောင်ရ။ရှင်တော်တရားလုံးနေပြီနော်။တော်ခင်မမကိုဝင်ပြတ်ကြလို့။ဘာ?ကျေကွပြတာနေတော့အစီအစဉ်ကို main sponsor အဖြစ်ပုံးစမကူညီပံ့ပိုးထားပါတယ်။
Bones White Beauty Cream အသစ်ဖြူစုံဝန်းပါတဘာဝဘန်နူရောင်အလား